ICC ဆိုတာကတော့ဗမာလူဆိုအင်္ဂလိပ်လူ International Criminal Court မြန်မာလူနိုင်ငံတကာပြည်ဆိုင်တရားရုံး ICJ ကအပြည်ဆိုင်တရားရုံးလို့လည်းခေါ်တယ် International Court of Justice လို့ခေါ်တယ်နောက်တစ်ခါကမ္ဘာတရားရုံးလို့လည်းခေါ်ကြတယ်အဲ့တော့ ICC ကနိုင်ငံတကာပြည်ဆိုင်တရားရုံးရှေ့ဘက်မှာဆရာဗမာလူပြောလို့ရှေ့လို့လေ ICC လို့ပြောသွားတယ်ICJ ကအတူကျုပ်ကပတရားရုံးပေါ့အဲ့နှစ်ခုကဘာကွာလဲဆိုတော့ ICC ကလွတ်လပ်တဲ့တရားရုံးဆိုရောမဥပဒေကိုလက်မှတ်ရေးထိုးထားတဲ့တိုင်းပြည်တွေစုပေါင်းဖွဲ့စည်းထားလိုက်တာသူကလုံးဝလွတ်လပ်တယ်ဘယ်သူအောင်မှမရှိဘူး ICJ ကတော့ကုလသမဂ္ဂဖွဲ့စည်းပြထားရတာကုလသမဂ္ဂရဲ့အစိတ်ပိုင်းတရားလို့ပြောလို့ရတယ်ဒါကြောင့်လွတ်လပ်မှုရ ICJ ကိုမမိဘူးနောက်တစ်ခုကဒီ ICC ကလူတူးချင်းရဲ့တောင်းခံမှုရှာဖွေတယ်။လူတူးချင်းဟာအဓိကအဖြစ်ပြစ်မှုကြီးလေးခုပေါ့။စိတ်ရာဇဝတ်မှု၊လူသားဆန့်ကျင်ပြစ်မှု၊လူမျိုးရုံးတပ်ဖြတ်မှုနဲ့ကျူးကျော်မှုဆိုတာ။အဲတော့ကျူးကျော်မှုနဲ့ပတ်သက်တဲ့ case တွေကမဖြစ်သေးဘူး။ပထမတုန်းကနဲ့ပတ်သက်တဲ့မူရင်းတွေဖြစ်တယ်။ ICJ ကတော့အဓိကအဖြစ်ဒီနိုင်ငံတစ်ခုနဲ့တစ်ခုကြားထဲမှာအငင်းပွားတဲ့ကိစ္စရပ်တွေကိုနိုင်ဖြစ်ရှင်းပြတယ်အဲ့တော့ ICJ ရဲ့ကမ္ဘာတရားရုံးအစီအမံအာဏာကနှစ်မျိုးရှိတယ်ဒီနိုင်ငံအချင်းချင်းကြားထဲမှာနိုင်ငံကဥပဒေရအငင်းပွားတဲ့ပြဿနာတွေကိုဖြစ်ရှင်းပြတယ်နောက်နိုင်ငံဥပဒေနဲ့ပတ်သက်ပြီးတော့ကုလသမဂ္ဂအဖွဲ့အစည်းတွေအေဂျင်စီတွေကိုအကြံပေးတယ်အဲ့တော့အငင်းပွားတဲ့ပြဿနာတွေကိုဖြစ်ရှင်းပြတာရယ်ကုလသမဂ္ဂအဖွဲ့အစည်းအေဂျင်စီတွေအကြံပေးတာရယ်အဲ့တော့ဟို contentious judiciary နဲ့ advisory judiciary လို့ခေါ်တော့ဒီစီမံအနာနှစ်ခုရှိတယ်အဲ့တော့ဘယ်အခါမှာ ICC ကိုရောက်သွားနိုင်လဲနောက်နိုင်ငံပြည်ဆက်တရားကိုရောက်သွားနိုင်လဲဆိုတဲ့အခါကျတော့အခြေအနေတိုးရက်ပေါ်အခြေခံရောက်သွားနိုင်တယ်ရောမဥပဒေပိုက်စတုံးရပထမတရက်ကဒီ ICC ကိုရောက်ချင်တယ်ဆိုရင်တက်ဆိုင်ရာနိုင်ငံကရောမဥပဒေကိုလက်မှတ်ရေးထိုးထားဖြစ်ရမယ်ဒုတိယတက်ကရောမဥပဒေကိုလက်မှတ်ရေးထိုးမထားတော့ညာလည်းပဲကုလသမဂ္ဂလူရင်းကောင်စီကလွှဲပြောင်းပြီးရောက်သွားနိုင်တယ်။တတိယတက်က prosecutor တရားစွဲအရာရှိလို့ခေါ်တဲ့အရာရှိကကမတ်ခဋ္ဌပြုပြီးတော့စုံစမ်းစစ်ဆေးပြီးတော့အစင်းစင်သွားရင်ရောက်သွားနိုင်တယ်။အဲ့တော့အရင်တော့ဟိုတော်တော်များတုံ့တက်ခဲ့ကြတာပေါ့။မြန်နိုင်ငံ case က ICC ကိုဘယ်တော့မှမရောက်နိုင်ဘူး။ဆွဲဟာအခုတော့ဟိုပေါ့ဟိုဟိုရောက်နေတဲ့လမ်းကြောင်းကိုရောက်သွားပြီလို့ပြောလို့ရတယ်။မှန်တယ်မြန်မာနိုင်ငံ ICC လက်မှတ်ရေးထိုးမလာဘူး။ပြည်သမ့်လူချင်းကောင်စီကဘယ်တော့မှလွှဲပြောင်းမှာမဟုတ်ဘူး။တရုတ်နဲ့ရုရှားကြောင့်။သို့တော့တရားစွဲအရာရှိကကမကထပြုစစ်ဆေးလိုက်တဲ့အခါမှာတရားစွဲအရာရှိက ICC ရဲ့အစိတ်ပိုင်းတရားမဟုတ်ဘူး။သူကလွတ်လပ်တယ်။ ICC နဲ့ဆက်ဆက်တယ်။သို့တော့ဒီရောမဥပဒေပုံမှန်15အရတရားစွဲအရာရှိကကမကထပြုစစ်ဆေးလိုက်တဲ့အခါမှာသူ့ရဲ့တွေးရှိချက်တွေကအခြေခံအဖြစ်ခံလုံးမှုရှိလို့သူယူဆတယ်။အဲဒါကြောင့်သူက ICC ရဲ့ပနာမဟို pre-trial ချိန်မှာပေါ့ပနာမတရားရုံးစစ်တမ်းလိုက်တဲ့ခါမှာပြီးခဲ့တဲ့ဟိုလာရဲကနေပြီးတော့မှဒီ ICC ရဲ့တရားစွဲအရာရှိကို authorize ပေးလိုက်တယ်။ဟိုခွင့်ပြုတဲ့အခွင့်အာဏာပေးလိုက်တယ်။ဆိုတော့ ICC ကို ICC လမ်းကြောင်းပေါ်ရောက်သွားပြီလို့ပြောလို့ရတယ်။ဒါပေမဲ့စီမံခန့်အာဏာနဲ့ပတ်သက်လို့တော့တရားစွဲခံရတဲ့လူမျိုးကန့်ကွက်ခွင့်ရှိတယ်။အာဒီ user ကျွန်တော်တို့ကတော့ပြောလက်မှတ်ထိုးမထားလို့နောက်တစ်ခါကုလသမဂ္ဂလူရင်းကောင်စီကလွှဲပြောင်းပြရမထားလို့ကောက်ွက်ခွင့်ရှိတယ်။ဒါပေမဲ့ဆရာစိတ်ထင်ကတော့ ICC ကသူ့ရဲ့ဟိုစီမံခွင့်ကိုဆက်လက်ကျဉ်းသုံးသွားလိမ့်မယ်လို့ယူဆတယ်။ဘာကြောင့်လဲ။ဒါကမြန်မာနိုင်ငံပထမဆုံး case ဖြစ်တယ်။မှန်တယ်ခင်ဗျာမြန်မာနိုင်ငံကတော့လက်မှတ်ထိုးမထားဘူး။သို့တော်လည်းပဲဘင်္ဂလားဒေ့ရှ်ကလက်မှတ်ထိုးထားတယ်။ဖြစ်တဲ့ရခိုင်ပြည်ဖြစ်တဲ့မှုကင်းဟာဒီရိုဟင်ဂျာတွေပေါ်မှာကျူးလွန်တဲ့လူသားဆန့်ကျင်ပြစ်မှုဟာရခိုင်မှာပြီးမသွားဘဲနဲ့ဘင်္ဂလားဒေ့ရှ်ရှိရောက်သွားရတယ်။ဒါတရားစွဲအရာရှိသုံးသက်ချက်ပေါ့။အဲ့လိုရောက်သွားလိုက်တဲ့အတွက်ဟောပေါ့ဟို ICC မှာစီမံအာဏာရှိတယ်။ဆိုတော့ဒါကိုလက်ခံလိုက်တဲ့အတွက်တရားစွဲအရာရှိကိုတရားဝင်စုံစမ်းစစ်ဆေးခွင့်ပေးလိုက်တာပဲ။ ICJ လို့ခေါ်တဲ့ကမ္ဘာတရားရုံးကသူကနိုင်ငံချင်းကြားထဲမှာဖြစ်ပွားတဲ့အငင်းပွားမှုတွေကိုဖြေရှင်းဆုံးဖြတ်ပေးတာ။ဆိုတော့မြန်မာနိုင်ငံဟာဟလာ
ဟိုဂျီနိုဆိုက်ကွန်ဗင်းရှင်းလို့ခေါ်တဲ့1948ကလူမျိုးတွင်းတပ်ဖြတ်မှုဆိုင်ရာလူမျိုးတွင်းတပ်ဖြတ်မှုကိုဟိုကာကွယ်ခြင်းနဲ့အပြစ်ပေးခြင်းဆိုင်ရာနိုင်ငံတော်ဥပဒေချုပ်ကိုလက်မှတ်ရေးထိုးတည်ပြုထားပါလျက်နဲ့မလိုက်နာဘူးချိုးဖောက်တယ်ဆိုတဲ့ဆွဆဲချက်ကိုကမ်ဘီယာဆွဆဲလိုက်တာအဲ့အတွက်ကြောင့်တကယ်လို့ ICJ ကနေပြီးတော့အခုကမ္ဘာတရားရုံးကနေပြီးဆုံးဖြတ်လိုက်တယ်မြန်မာနိုင်ငံဟာဟာလာဟိုကမ်ဘီယာကတင်ပြတဲ့အတိုင်းပဲဟောဗောလူမျိုးတွင်းတပ်ဖြတ်မှုကျူးလွန်တဲ့နိုင်ငံဖြစ်တယ်ဆိုရင်နိုင်ငံအနေနဲ့နိုင်ငံတကာနိုင်ငံလို့နေတဲ့အခါကြာပါတယ်မကောင်းတဲ့ရလဒ်တွေဖြစ်လာတယ်ဒီမှာဆိုကြပါဆိုဒီဟိုနိုင်ငံခြားကုမ္ပဏီတွေဝင်လာဖို့ကအခက်အခဲရှိသွားတယ်ဘာကြောင့်လဲဆိုတော့လူမျိုးတပ်ဖြတ်မှုကျူးလွန်ထားတဲ့နိုင်ငံပဲဆိုတာကြီးဖြစ်သွားတယ်နောက်တစ်ချိန်တည်းမှာဒီအစိုးရဘိုင်းဆိုင်လည်းတိခါကြပါတယ်ဒါကိုကျူးလွန်တဲ့အစိုးရတွေဖြစ်တယ်ဆိုတာလည်းဖြစ်တယ်နောက်တစ်ပတ်အပူစုတော့လူလူတွေပဲအဲလူလူတွေပါလူမျိုးတပ်ဖြတ်မှုကျူးလွန်တဲ့လူတွေဖြစ်သွားမယ်ခံပတ်စုပိုင်းကံပြီးခီးသွားမယ်ရောက်တဲ့နိုင်ငံဘယ်နိုင်ငံလဲအမျိုးနိုင်ငံဆိုတာဒီကောင်လူမျိုးတပ်ဖြတ်တဲ့ကောင်တွေပဲအဲ့လိုဖြစ်သွားနေတယ်ဆိုတော့ negative effect ပါလေဟိုမကောင်းတဲ့တယောက်မှုကတော်တော်ကြီးတယ်ဒါပဲတစ်ဖက်နော်ဆိုတော့ဒါတနေငံလုံးနှောင်းချုံသွားတာပေါ့တစ်ချိန်တည်းမှာတကယ်လို့ ICJ ကဆုံးဖြတ်လိုက်မယ်ကမ္ဘာတရားရုံးကဆုံးဖြတ်လိုက်မယ်ဟာမြန်မာနိုင်ငံဟာနော်လူမျိုးတပ်ဖြတ်မှုမကျူးလွန်ပါဘူးလို့ဆုံးဖြတ်လိုက်ရင်လည်းပဲပိုဆိုးသွားတယ်ဘာကြောင့်လဲဆိုတော့လူမျိုးတပ်ဖြတ်မှုတကယ်ကျူးလွန်ခဲ့တဲ့မြန်မာစစ်ကောင်းဆောင်တွေကလက်မှတ်ထောင်တယ်ဖြစ်သွားတယ်တွေ့လားဟုတ်လားကမ္ဘာတရားရုံးကတော့မှငါတို့မကျူးလွန်ဆုံးဖြတ်လိုက်ပြီပူအတင်ရဲသွားမယ်အခုရိုဟင်ညာတွေကိုစန့်ကျင်ကျူးလွန်တာမကဘဲနောက်ထပ်ဘယ်တိုင်းသားမဆိုစန့်ကျင်ကျူးလွန်မှုအတွက်လက်ရဲစရဲဖြစ်သွားမယ်သူတို့လက်ရှိခံစားနေရတဲ့ဟလာဟို impunity တို့ခေါ်တဲ့အပြစ်ပြင်းမှုကျူးလွန်ပြီးလူငင်းခွင့်ရနေတဲ့အခြေအနေကပူအားကောင်းသွားမယ်သူယုံချက်တွေပူများသွားမယ်အဲ့ဒါပူကြောက်ဆက်ကောင်းတယ်ဟိုပထမချက်ကဒီကျွန်တော်လူလူတရားလုံးအတိအကျစဉ်းစားဖို့အချိန်ရပြီဒါအသိကြီးတဲ့ပြဿနာဖြစ်သွားပြီဟိုအလွယ်တကူနဲ့အာဟိုကမ္ဘာတရားရုံး ICJ ကိုသွားပြီးတော့နိုင်ငံကိုစားကျွန်တော်ကကျမသွားဖြည့်ရှင်းပါမယ်ဆိုတော့သွားဖြည့်ရှင်းမဲ့လူကိုပဲကျေးဇူးတင်ရမလို့ဖြစ်တယ်နိုင်ငံကိုစားလို့ပြောရတာပေါ့တကယ်တော့ဒီပြစ်မှုတွေကျူးလွန်တာကဘယ်သူလဲအားလုံးသိတယ်ပွင့်လင်းပြောမစေကုလသမဂ္ဂအချက်အလက်ရှာဖို့မရှင်ကတရားဝင်ထောက်ပြထားပြီးသားမြန်မာစစ်တပ်နဲ့သူ့ရဲ့လူမျိုးရေးအဖွဲ့အစည်းတွေကျူးလွန်တာအဲ့တော့အဓိကဒီကျူးလွန်တာကမြန်မာစစ်တပ်နဲ့သူ့ရဲ့လူမျိုးရေးအဖွဲ့အစည်းတွေလေနောက်တစ်ချိန်တည်းမှာအဲ့ဒါကိုအပြစ်အမျှော်သဘောရောက်ပြီးတော့ကာကွယ်ပေးထားတဲ့မြန်မာအယက်သားအစိုးရလေဒေါန်စန်းစုကြည်ကောင်းဆောင်အယက်သားအစိုးရပေါ့သူတို့ကအဓိကတောင်းရှိတာအဲ့ဒီတောင်းကိုအားလုံးကခံရတယ်ဆိုတာသဘောမကျတဲ့ကိစ္စပဲအဲ့ကျူးလွန်နေပတ်သက်တဲ့ဘယ်သူကျူးလွန်တာလဲဆိုတော့လူအဖွဲ့အစည်းကခဏအချိန်မှာအတိအကျဆွေးနွေးဖို့လိုတယ်အဖြစ်ရှာဖို့လိုတယ်တကယ်အရင်အမြစ်ကိုဟိုကူစားဖို့လိုတယ်ဒီဘယ်လိုဖြည့်ရှင်းမလဲဆိုရင်ခုနပြောကျူးလွန်သူတွေအပေါ်မှာအခြေခံပြီးတော့စဉ်းစားရမှာ quantity check ကဘာတွေဖြစ်ခဲ့တာလဲဆိုတာကိုလူတရားလုံးသိအောင်ပွင့်လင်းချပြဖို့လိုတယ်ဥပမာအခုကြိတ်ဝိုင်းဆွေးနွေးပွဲဆက်လုပ်တယ်เนาะအဲ့ကြိတ်ဝိုင်းဆွေးနွေးပွဲတွေကပဲပြဿနာဖြစ်ခဲ့တာအဲ့တော့2016ခုနှစ်တော်တဲမှာဒီဟာကိုအဲဒီအာစာဆိုတဲ့အကျန်းဖက်ဆိုတဲ့အဖွဲ့ကိုအကျန်းဖက်အဖွဲ့ပြည်ညှို့ထိုးပြပြီးတော့ကျွန်တော်နှိမ်ရမယ်เนาะဒီဒီဥစားတခါတည်းဟိုအရေးပေါ်အခြေအနေကြီးညာခွင့်ပေးပါဆိုတဲ့အထိစစ်တပ်ကတောင်းလာတဲ့အချိန်မှာဟာရေတရနှစ်ပတ်ဟိုနေမီရှင်းလင်းဝင်ပေးလိုက်တယ်ဆိုတာဘယ်သူကပေးလိုက်တာလဲဟိုဘာကြောင့်ပေးလိုက်တာလဲနေမီရှင်းလင်းဝင်ပေးလိုက်တဲ့အချိန်ဟိုဟာကိုယူပြီးတော့မှလူ9သိန်းကျော်လောက်တခါတည်းဟိုမရင်းကျင့်เนาะတပ်ဖြတ်နှင်းကျင်းစဲခိုင်းဟိုဘက်ရောက်အောင်လုပ်ပေးလိုက်တာဒါဘာလို့ဖြစ်သွားတာလဲဆိုတော့အစိုးရကရှင်းဖို့တောင်းမရှိတယ်။ main cause ဘာတွေဖြစ်ခဲ့တာလောက်ကြီးတဲ့ပုံကြီးရဲ့။နော်အဲ့ဒါကိုလူတို့အသိမပေးဘဲနဲ့သူတို့ချင်းတစ်ခါပြန်တယ်ပြီးကြိတ်ဝိုင်းနဲ့သွားမယ်ဆိုတော့ဒါနိုင်ငံကိုကိုစားပြုတဲ့ရှင်းလင်းချက်ကမဟုတ်ဘူး။ဥကနိုင်ငံဆိုတဲ့အထက်ထဲမှာလူတို့အဓိကလေပြောချင်တာပါဆိုရင်နိုင်ငံတော်ဥတွေဖြစ်တဲ့ Montevideo Convention ရဲ့အပိုက်တစ်ပံပါတယ်။နိုင်ငံဆိုတာ၄ခုနဲ့ဖွဲ့စည်းထားတယ်။လူလူပါတယ်နေမီပါတယ်အစိုးရပါတယ်နိုင်ငံဆက်တဲ့နိုင်ငံပါတယ်အဲဆိုလူလူအထိတ်ကလေ population အထိတ်ကလူလူကတေချာသိရမယ်လေအဲ့တော့ဖြည့်ရှင်းမယ်ဆိုရင် number 1ကဘာဒီဖြစ်ခဲ့တာလဲဆိုတော့လူလူကသိဖို့အခွင့်အရေးရှိတယ်ဒါရှင်းပြရမယ်အဲ့လိုမရှင်းပြဘဲနဲ့ခင်ဗျားဟိုကမ္ဘာတရားအောင်သွားဖြည့်ရှင်းမယ်ဆိုတော့တော့မကြောက်ဘူးနော်ဒါဒုတိယချက်ကလူလူရှိရာသဘောထားနဲ့အကြံပြုချက်ယူဖို့လိုတယ်ဘာပဲဖြစ်ဘလူကြောင့်ပဲဖြစ်ဖြစ်ခဏိကာလမှာနိုင်ငံပြတ်သားဖြစ်သွားပြီ
အဲလူတွေကဘယ်လိုအကြံပေးကြင်လဲဟောလူတွေတင်းဖွဲ့ရဲ့သဘောထားဘယ်လိုရှိလဲနိုင်ငံပါတီရဲ့သဘောထားဘယ်လိုရှိလဲဘာတွေအကြံပေးကြင်ဆိုလူလူလှရှာမှုနဲ့လူလူရှိရသဘောထားအကြံပြုတောင်းရမှာဒါတနင်္ဂနွေနေ့ဆက်နေကိစ္စဖြစ်သွားပြီတတိယချက်ကပါဆိုတော့ဘယ်လိုခုခံထုကြည့်သွားမယ်ဆိုတော့သွားမယ်အစိုးရတောင်းရှိတယ်ချပြတဲ့နည်းနော်အစီအမံအနာကိစ္စတာတာဖြစ်တယ်အခုမှဆိုရင်တော့ပြင်ဟာလားဟိုကမ်ဘီယာတရားစွဲတာဟာ ICG ရဲ့လှုပ်ထုတ်လို့မြင်မနေဘူးနော်ဒီ Genocide Commission ရဲ့ပုံမှန်6မှာတော့ဖြစ်ရင်ဟာဒီဟိုပြည်ထောင်ချက်ကဘယ်လိုအခြေအနေရှိနေလဲနော်ဟိုပုံမှန်9ရအငင်းပွားတဲ့နိုင်ငံများလို့ပြောတယ်ကျမတို့နဲ့ကမ်ဘီယာကြားအငင်းပွားတာမရှိဘူးဒီလိုဖြစ်ချင်းကိုရည်ရွယ်ထားတယ်ပြောစင်တယ်လေအဲတော့နိုင်ငံကိုစားယူဖြစ်လာရေးဆိုင်မှာလူလူကဘာမှမသိလူလူရှာကြံပေးကြလို့မရှိဘူးပဲနဲ့ဟိုနိုင်ငံသားဥပဒေပြင်ရှင်းအောင်ငှားပြီးတော့မှသူတို့ကြက်စလို့ထုကြည့်သွားမယ်ဆိုတာမျိုးတော့ခံရမှာကလူလူတွေဖြစ်တယ်ဆိုတော့ဒါဖျားမဖြစ်ဘူးလို့ဆိုတော့ပြောချင်တယ်